တဲရတော့မကွဲတော့ဘူးဘာဖြစ်လို့လဲဆိုတော့တရှင်ရတော့စိုးမှာပဲဟိုတဲရမကွဲတော့ဘာလို့လဲဆိုတော့ဒီရွယ်လေးရောက်နေလေတဲကွဲရမယ်ရွယ်လေမဟုတ်တော့ဘူးအဲ့တော့ဟိုတောင်းတာလူတယောက်လာကြိုက်ပြီဆိုရင်လေဒီလူကဘလို့ရှိလဲနဲ့ဟိုကြီးလိုက်တာနဲ့ဟိုတည်နေပါကိုဒါပလေးမာလာကိုဘာလို့မာလဲကြီးနေအဲ့တော့ကိုကလည်းသူ့တိုင်းပဲပြန်ထား तू ကကိုထားသွားရမယ်ဆိုပါနဲ့ကိုကသူ့ရှိမှရှေ့တလန်းတာကြီးကြိုထားခဲ့လိုက်တော့အခုအဲ့လိုဖြစ်နေတော်တော်လဲနေလိုင်းပေါ်မှာဆိုလို့ချင်းအဲ့တော့ Facebook တွေကလည်းဟိုအကောင့်တွေကလည်းဘာဖြစ်တာလဲမသိဘူး like တွေလည်းကြာနေအောင်ငါပရိသတ်တွေမချစ်တော့ဘူးလားဗောဘာညာလားနဲ့အဲ့ဒါနဲ့ငါလို့ပွဲတပွဲလောက်တော့ထွက်ကြည့်လာအောင်ပဲဗောနော်ငါပုံမှာပရိသတ်တွေဘယ်လိုရှိသေးလဲဆိုပြီးတော့အဲ့ဒါနဲ့ဒီစိတ်နှံတော့ပွဲအမားလေလာခေါ်ရနဲ့ပြီးတော့အဲကိုကိုတိုင်းလည်းဒီပွဲမှာဆိုရဆိုအကုန်ရှိရဆိုပြီးတော့တွားရင်းထဲမှာပထမဆုံးပြန်ဖြည့်တွေ့တဲ့အခါကျတော့ပရိသတ်တွေအများကြီးဗောဒါငါမှာပရိသတ်တွေရှိသေးတာပဲဆိုတော့လည်းပျော်ပါဗောနော်ဟုတ်အာကျွန်တော်ကပွဲလေးဆိုလို့ရှိရင်အဓိကအဲတချင်းရောအမျိုးတွေဆိုရဲနောက်ပြီးတော့ဟိုကိုကြိုက်တဲ့တချင်းတွေကိုမဆိုဘူးပေါ့နော်အဲအဲ့လိုမျိုးပရိသတ်ကအဲ့လိုပဲတချင်းသဘောကြလဲပေါ့နော်ကြားတဲ့တချင်းကိုဆိုရဲပြီးတော့မြူးအောင်ဆိုပြီးရပေါ့နော်အဲ့တော့ပရိသတ်တွေကပုံပြီးပျော်ရတာပေါ့ပွဲအဓိကပွဲထိန်ပေးရပေါ့နော်အဲ့လိုပွဲတော်တော်များများလဲအရင်နှုံးတွေကဆိုလို့ရှိရင်လဲကျွန်တော်ဆိုလို့ရှိရင်အဲ့လိုမျိုးပွဲတော်တော်များများအဲ့လိုတပွဲဆိုပြီးနောက်ပွဲပြန်ခေါ်တာအများကြီးဘာလို့ပွဲထိန်ကောင်းလို့ဆိုပြီးတော့အဲ့တော့ပွဲရတော့အဲ့လိုမျိုးပဲပရိသတ်နဲ့အပေးယူတင်အောင်ရင်းနဲ့လုပ်တယ်ဟုတ်အဲ့ပွဲမှာဆိုလို့ရှိရင်လေဟိုအပေါ်မှာစင်ပေါ်မှာအဝေးကြီးပဲစင်နေရလေတော်တော်လေးဝေးရင်ဝေးတော့စင်ပေါ်မှာဇိုနေတယ်လည်းနဲ့အောက်ကိုကြည့်လိုက်တော့ပရိသတ်တွေကခေါ်နေရအခြေအနေကလာခဲ့ပါလာခဲ့ပါဆိုတော့အဲပထမနှစ်ပုတ်လောက်ကမလာသေးဘူးနောက်တော့လာခဲ့ပါအောင်ဆိုတော့လည်းစင်သွားတာဆွဲခံပွဲကတော့အဲ့လိုလူနဲလေကိုကပရိသတ်နဲ့ပြောအောင်လုပ်ပေးတယ်ရှိရလူပေါ့နော်နောက်လူများရတော့ပူပြောရတာပေါ့နော်အဲ့တော့ဟိုကိုကြောင့်မပြင်းစရာအဲ့တော့အမခင်တော့ဝေးထင်ရအမြင်တဲ့တိုင်းပဲလေတော်တော်လေးအားပေးကျင်းနေပါအားပေးရပါတော့အဲသဘောကျအဲ့အတွက်လေကိုအဲအဲ့လိုမျိုးအလုပ်တွေဆက်လုပ်အောင်မဆိုအသေးစိတ်ပြောင်းဝင်လာပါတော့နော်အဲအားလည်းပိတ်သက်တို့ကျေးဇူးတင်ပါတယ်မန္တလေးကပိတ်သက်တို့လည်းဒီကြားထဲမှာမလို့ဖြစ်တာလေအမေဆုံးပြီးသွားတော့ဒါအခုဆိုနှစ်နှစ်ပြည့်ရောမယ်ပေါ့နော်အဲ့ကြားလေအဲ့ရလေစိတ်သက်တွေကြားပါပါတော့အားလည်းမလို့ဖြစ်အာနိုင်အောက်တွေထွက်အလိုယူနေဆိုတော့အလုပ်ကမလို့ဖြစ်တော့ဘူးပေါ့နော်ဟိုလုံးချင်းစိတ်လည်းမရှိတော့လာခေါ်ကြရတယ်လာခေါ်လို့ရှိရင်လည်းဟောမလုပ်ဖြစ်တာများတယ်တချင်းလည်းမထုတ်ဖြစ်တာများတယ်အဲ့တော့ဟိုအခုကြာ2023ကြာတော့ငါဒီတိုင်းနေနေလို့ရှိရင်ငါ့ဟိုဘာကြီးဘောနော်အဲ့လိုကိုကြီးကိုသေးကြာသွားမယ်ဘောနော်အဲ့တော့တချင်းလေးလည်းပြန်လုံးမယ်ပြီးတော့အသက်ကလည်းကြီးသွားရင်လည်းလုံးလို့မကောင်းတော့ဘူးဆိုတော့အဲ့နဲ့လုံးဖြစ်သွားပြီးတော့စိတ်နှံတော့ပွဲဆိုတော့လာခေါ်တဲ့အချိန်မှာဟာမိုက်ပြီလို့အဲ့ဒါသိမလားဟိုပြီးတော့ပါဝင်တဲ့သူတွေကလည်းအကုန်လုံးကလည်းနမဲကြီးရေဘောနော်စိတ်နှံတော့ခေါ်ရမှာအဲ့တော့ကိုကလည်းဒါပထမဆုံးကိုပြန်ပြီးတော့ပရိသတ်နဲ့ထိတွေ့ရမယ်ပွဲဆိုတော့လက်ခံပြလာပါဟုတ်အခုတော့ MTB ရိုက်မယ်နောက်ပြီးတော့မန္တလေးကနှစ်ပွဲထပ်ခေါ်ထားတယ်ပေါ့နော်အဲမန္တလေးနှစ်ပွဲပြောထားရှိတယ်နောက် MTB ရိုက်မယ်နောက်အခုဟိုအလုပ်လေးရှိရပေါ့နော်နောက်ကြော်ညာလေးလည်းအခုလာရတယ်သွားထိုင်စီကြော်ညာရပါလေလာအကဲလန်းနိုင်အများကြီးပဲအခုတော့ပေါ့နော်အားလေးတော့ရှိရပေါ့နော်ဟိုအတိအကျတော့မသိသေးပါဘူးအော်ပြန်ရပါပေါ့နော်ဒီနောက်ပိုင်းမှအဲ့လိုမျိုးအလုပ်လေးပွဲပြန်ခေါ်တယ်နောက်အခုစိတ်နှံတော့လည်းနောက်ပွဲတိုင်းခေါ်အဲ့လိုခေါ်ဖို့အများကြီးပေါ့နော်အခုတော့တပွဲလွတ်သွားတယ်ဆိုရင်တောင်ကြီးပွဲအောင်အခုတော့ဟာမင်းစီသူရေးထားရပေါ့နော်အချစ်တချင်းလေးတပုတ်ပေါ့အဲ့ဒါလေးကတော့တစ်တော့မှာတစ်တော့ကြိုက်တဲ့ပုံစံလေးပေါ့နော်မင်းစီသူရေးခိုင်းတာတော့အဲပြုတ်ဆောင်မဲ့ဟာညီမလေးကကြတော့အခု model စားလုပ်ကြတာပေါ့နော်တော်တော်လေးချစ်စရာကောင်းပါတယ်ဟာနွေးလိုင်လိုင်ဆိုရအဲသူနဲ့တယုတ်ဆောင်ပါပါအခုပြုံးလေးမှာသွားရိုက်တော့မှာဟုတ်အနောက်လာလောက်ထွက်ပုံမှန်ထားတယ်တချင်းအားလုံးပြီးသွားပြီအခုရိုက်ဖို့ပဲဆိုတော့အခုသွားရိုက်တော့မှာဟုတ်ဟုတ်တချင်းတစ်တင်တော့ပွဲလေပြန်ဆိုနေဆိုပွဲလေကြည်ရမှာပါ။အော်တချင်းနမကမေးရသေးဘူး။မင်းစီသူလမ်းမေးရအောင်ပဲ။တချင်းကသွေးတာသေးပြီ။ဘာနမပေးမလဲဆိုတာမေးရသေးဘူး။သူမေးကြည့်အောင်မဟုတ်။အရင်တော့ကကိုဗစ်ကာလာကိုဗစ်တွေစားပြေတော့အဲကျွန်တော်ကနေပြီးသွားတယ်။နေပြီးသွားတော့မင်းစီသူရဲ့မိဖုရဲ့အိမ်မလာနေတာ။ကျွန်တော်အိမ်မှာပဲတလားကြော်လာပေါ့။သူပွဲလာရဲ့ချိန်ကတော့အရင်ပေါင်းဖြစ်သွား6လေ6ထွက်အဲ့လိုမျိုးအိမ်ထဲမှာပဲတောင်းတော့အရင်တကယ်ချင်းပေါင်းဖြစ်သွားသူကလည်းတချင်းရေးပေးမယ်အဲ့တုန်းကပြောလာတယ်ခင်တွေကတကယ်ချင်းဆိုတော့အဲ့နဲ့ဒီတစ်ခါကျတော့မှသူကနောက်ပိုင်းတချင်းညာအများကြီးပဲပေါက်တယ်သူဆိုတမားတော်များလိုင်းပေါ်မှာပရိသတ်တွေလည်းကြိုက်တယ်ပေါ့နော်ပြီးတော့တချင်းလေးကလည်းအကုန်ကောင်းတာနဲ့အဲ့နဲ့ဟိုရေးပြီးအောင်လို့ဆိုရအဲ့လေတော်ကြာကြီးမလုပ်ဖြစ်ဘူးရေးခိုင်းတာပြီးတော့အခုမှသာလုပ်ဖြစ်သွားပါပေါ့နော်တချင်းလေးကလည်းဟိုချစ်စရာလေးပေါ့တချင်းလေးအဓိကအဲ့လိုသူရဲ့ပုံစံတိုင်းလေးပေါ့အဲ့လိုသဘောကျတယ်ကျွန်တော်ကတော့အဖီးသချင်းတွေပို့ကြိုက်တာအသေးကွဲသချင်းတွေပေါ့နော်အဲ့လိုပျော်နေတောင်မှအဲ့လိုရည်စားရှိပျော်နေရဆိုရင်တော့အသေးကွဲတဲ့မူကိုပို့ကြိုက်အဲ့တော့အသေးကွဲသချင်းတွေဆိုတာပို့ကြိုက်တယ်ဒါပေမဲ့ပရိသတ်ကြိုက်တယ်ပေါ့နော်အဲ့လိုပျော်လေးလဲဆိုတာပေါ့အဲ့တော့အမြင်အသေးရကွဲနေအောင်မြင်အရင်ကအသေးကွဲတယ်အခုတော့ကိုယ်ကပြန်ခွဲတဲ့ကာစားတော့ရည်စားတော့မရှိဟုတ်တယ်တက်တယ်တက်တယ်အဲ့လိုမျိုးအဲ့ဟိုဗာလဲဟိုချစ်ခဲ့တဲ့မြင်ချစ်ဘူးချစ်ခဲ့တဲ့များသချင်းတို့ဗာတို့အဲ့လိုနောက်ပြီးတော့ဟိုပါလေထွက်တာတီးရက်နဲ့ငါတချင်းနေဆိုရင်အသေးကွဲချင်းနေနဲ့ကွက်တီဆိုတော့တော်တော်ဆိုးလို့ကောင်းနေအားဆိုလို့ချင်းဟုတ်ကွက်တီရဲ့အားဆိုလို့ချင်းဆိုရင်အတန်သွင်းနေအောင်မျက်ရည်ပိုက်ကြာဘာမှရှိသေးဘူးအဲ့ plan နေရတာအခုကတော့လို့တယောက်သေးပဲလို့တယောက်သေးနေရတာသဘောကြာအာယုန်နေနောက်လို့ချုပ်တယောက်သေးပဲသဘောကြာအခုကျတော့ဘာ plan မှမစဉ်းစားထားမှရှိဘူးတယ
အဲ့တော့အခွေထွက်တာဟုတ်အခုတော့အခွေခေလည်းမဟုတ်တော့တပုတ်လေးပဲလို့တင်နေခေဆိုတော့ဆူဘူကတော့ရှိရတဲ့ငယ်ချင်းနေနေတယ်လို့ညညသူနဲ့လည်းပြောထားတယ်ပြောထားတယ်တော်တော်ကြာကြီးပြောတာမလုံးဖြစ်ကြရအောင်အာချိန်တင်းနဲ့လည်းပြောထားသေးတယ်လုံးမယ်ဆိုပြီးတော့မလုံးဖြစ်တာဒီကအဲ့ခုနပြောလို့ပေါ့အရင်တော့ပါဇက်တွေပဲပြောထားလုံးမယ်လုံးမယ်ဆိုပြီးတော့ကိုကိုတိုင်ကမလုံးခေတာကြီးဆိုတော့အခုမှပြန်ပြီးတော့ဖြည်းဖြည်းချင်းသွားပြီးတော့မမအချိန်တင်တော့သူတို့နေအာတရှင်းကြအခုခုလောဆယ်ကမှနှစ်ပုတ်ရှိရပါတော့အဲ့နှစ်ပုတ်ကိုခုလောဆယ်ရိုင်မယ်ရိုင်ပြန်ခုနပြောတယ်ခုနဟိုအချစ်တရှင်းမင်းစီသူကြီးကအရင်ထွက်မယ်နောက်ပြီးနည်းနည်းလေးပဲရှားပြီးတော့ဟိုတပုတ်ထပ်ထားမယ်နောက်တရှင်းကဇက်လိုက်လို့ရှိရောပြန်လို့တော့မယ်ပေါ့နော်အသက်မကြီးရင်လေးပေါ့လှုပ်လို့ရနှစ်နှစ်သုံးနှစ်လောက်ပဲကျန်တော့ဟုတ်အခုကတော့အကုသိုလ်ကောင်းမှုလေးကတော့အာဟိုလုံးနေကြတိုင်းရက်ွက်ထဲမှာပေါ့နော်အကုန်လုံးပေါ့နော်အဲဟိုမုံကျွေးမယ်ပေါ့နော်နောက်ပြီးရင်မိဘမဲ့ကြောင်းနေပိုင်းမှာအဲ့လိုအလူလေးတွေသွားလုံးမယ်ပေါ့နော်အားလောက်ပါပဲဟုတ်ဟုတ်စိတ်ကြကြစီရလဲတခြားအိမ်ပါမရှိဒီအမေမရှိတော့ဟာတခုပဲဆိုတော့အားလည်းအခုတော့နည်းနည်းကြာလာတဲ့ခါကျတော့တချို့ညလည်းအားပေးကြပါတယ်ဒါပေမဲ့အခုချိန်ကြီးကတော့အဲ့လိုပြန်ပြောရင်အဲ့လိုတွေးရင်မှညာလည်းမနေ့ကမှရန်နာမိုင်းတို့စီသွားလင်းနေတယ်သူတို့ကြောင်းလေးပြောနေတယ်မြေကြီးကကြာလိုက်ပြီအဲ့လိုပြောကြတယ်အဲ့လိုဆိုရင်တော့အဲ့လိုကြာပါနောက်ပြန်တိဆောက်ကကြာလဲတချို့ညဟိုပြောကြတာပေါ့နော်ဟိုဒီကအခုကပေါ့အမေကတဏျာခီးထွက်သွားအဲနေလဲနောက်ကျရင်လိုက်သွားအောင်ပါပေါ့နော်အဲ့လိုမျိုးပဲခီးထွက်သွားရပေါ့နော်ကိုလည်းနောက်ကျရင်တဏျာရမသူအရင်သွားနှစ်တယ်လို့သဘောထားလိုက်တွေးလိုက်ပေါ့ကိုလည်းတဖြည်းဖြည်းလိုက်သွားမှာလို့အဲ့ဒါလေးကိုနားရောင်ပြီးတော့ဟုတ်တယ်လို့နောက်တနေရာမှာရောက်နေပါအမေကအဲကိုလည်းလိုက်သွားမှာအဲ့လိုပဲတွေးပြီးတော့ပဲနေပြီးတော့ရှင်းတယ်နေရောဘာလို့ဟုတ်အခုကတော့နောက်ပိုင်းကတော့အမေမဆုံးခင်ကြီးကတော့ခလေးလိုနေရာများတယ်လုံးဝခလေးပဲဘာမှမသိဘူးအဲ့လိုမျိုးပဲဟိုအခုတော့ထုံးပြင်းတော့ပဲရင့်ကျက်သွားရင့်ကျက်သွားဆိုတော့ဟိုကိုကိုတိုင်လည်းဦးစီးရတာမိသားစုထဲမှာအဖေကကြတော့လေဟိုဆိုင်ကိုဦးစီးရဆိုပေမဲ့ကိုကိုတိုင်ပဲလောက်ရတာများတယ်ဘောနော်အဲ့တော့ဟိုအခုမှဟိုလူတွေကြောင်းလည်းနေတိသွားတယ်များတယ်အမေဆုံးကအရင်တော့ကျတော့လုံးဝမသိဘူးခလေးလိုပဲနေအမိနာပဲရှွဲနေမယ်ဒီလိုပဲဆိုအခုတော့တော်တော်လေးရင့်ကျက်ပါတယ်အများကြီးလူတွေကြောင်းတိပြီအဲ့တော့အရင်တော့ဆိုလို့ရှိရင်ဟိုအရင်တော့ဆိုလို့ရှိရင်တခုခုဆိုကိုယ်နားမှာလူတယောက်ဆိုလို့ရှိရင်ထွက်သွားမှတိတ်ကြောက်တယ်အပေါင်းသိမုံမင်းတာဟိုဒီမှာဟိုတယောက်တူကြီးတော့ဒါလည်းဖြစ်တယ်ဆိုတော့ပြီးတော့အဲ့လိုမျိုးဆိုတော့အခုဆိုလို့ရှိရင်လောကမကောင်းရင်လစ်တော့အဲ့လိုမျိုးဘာမှတော့တွေ့တာကြမရှိတော့တန်ရောင်းတယ်လည်းမရှိတော့မကောင်းတင်ဒိုရှေးမှမကောင်းရှေးမှအဲ့လိုမျိုးပဲမတွေ့တာတော့အဲ့လိုဖြစ်သွားရင့်ကျက်ပါနေတော့ပါအော်ကြုံခဲ့ရရအဲ့လိုမျိုးဟိုကောင်းမဲ့ထင်ပြီးကိုကလည်းပြန်ကောင်းလိုက်လို့ရှိရင်ပြီးရင်အဲ့လိုမျိုးသူတို့တွေကအဲ့လိုမျိုးမကောင်းနိုင်များတယ်ပေါ့နောက်မှတည်ရတယ်ပေါ့အဲ့လိုမျိုးဆိုရင်လေတမျိုးရဒီလိုပါလားကိုကောင်းရတာနဲ့လူမျိုးပဲပေါ့နော်ဆိုတော့အဲ့ဒါအဲ့ဒါကြီးတည်ရများတယ်အထူးကကျန်တာကတော့လို့ကျွန်တော်ကကြောက်လေတုံတောင်လေးအဲ့လိုမျိုးခေါင်းနဲ့မထက်ဘူးအဲ့လိုကိုသူနောက်ဘာလုပ်နေလဲငါဘာလုပ်နေလဲဆိုခေါင်းနဲ့မထက်ဘူးမကောင်းမလားမကောင်းရင်ရှေ့တင်တွေးလိုက်ရင်တော့ပြုံးပြဘာညာနေပြီးလိုက်တယ်ပြီးရင်မပေါင်းတော့အဲ့လိုအရန်ကြီးပေါ့နော်အဲ့လိုနေရများတော့စိတ်ညစ်စရာစိတ်ချိုးစရာခေါင်းနဲ့လုံးဝမထက်ဘူးပြီးထားခဲ့လိုက်တော့တကယ်စိတ်ချိုးကြလဲအခုချိန်ဒီဘာမှမရှိအဲ့လိုမျိုးပေါ့နော်အဲ့လိုနေရာများတယ်ဟုတ်အခုချိန်ဒီတော့ဟိုသူလည်းအဲ့လိုတိုင်ပင်လို့ရရတဲ့ဟာပေါ့နော်ဟာငါနဲ့နေဘာပဲအဲ့လိုမျိုးခေစီတင်းညတိုင်ပင်လို့ရရတဲ့တကယ်ချင်းရဲ့လို့တော့မရှိသေးဘူးအပေါင်းအသင်းတွေပဲရှိရပါတော့အပေါင်းအသင်းတကယ်ချင်းကကွာရလေအဲ့လိုအခုတော့တယောက်သေးပါလေအပေါင်းအသင်းတွေပဲများတယ်တယောက်သေးပဲနေပြတော့တယ်အခုဆိုလည်းတယောက်သေးပဲနေတာပဲများတယ်ခုနပြောလို့စိတ်ညစ်တဲ့အချိန်ဆိုတော့မရှိဘူးဖြစ်လားလုံးဝမရှိဘူးအဲ့လိုစိတ်ညစ်စရာလာလို့တယ်မလားမသာမကြားရအောင်ဆောင်လိုက်တယ်နားမဆောင်လို့ပြီးသွားတယ်အဲ့လိုခီးရတော့ထွက်တယ်အမြင်နဲ့ထွက်တယ်ဟိုတော်တော်တလားမှာတောက်လျှောက်ထွက်နေတာမြင်နေတိုင်းပဲပကံသွားလိုက်ဟိုသွားလိုက်အဲ့ခီးသွားရလဲပြောတယ်အဲ့လိုစိတ်အေဂျင့်နဲ့ပေါ့နော်အဲ့လိုမျိုးဟုတ်အဲ့လိုရလဲစိတ်ကူးမရှိဘူးဟိုစိတ်ကူးပေါ့ကောက်ထက်သွားတာအဲ့လိုပဲကြိုက်တယ်အဲ့လိုမျိုးဟိုသွားကျင်နေရတော့အခုလောဆယ်တော့ကပြန် overseas ကြီးပြန်ထွက်ချင်တယ်ပေါ့နော်မထွက်တာတော်တော်ကြာပါပြီဆိုတော့အဲ့ဘက်တွေသွားကျင်တယ်မတယောက်တည်းလည်းမသွားရဘူးနိုင်ငံညာဆိုတော့အားနဲ့ဟိုတကယ်ချင်းနေဟိုနန်းစိုးဘာကိုသွားမယ်ဆိုရင်ခေါ်အောင်လို့သူတို့မှားတာသူတို့ကလည်းဒီသွားရင်ခေါ်မယ်သူလည်းမသွားဖြစ်သေးလို့overseas ကသွားချင်တယ်အခုတော့ဘန်ကောက်အရင်သွားချင်တယ်နီးနနာပေါ့MTV က3ရက်လောက်တော့ရိုက်မလားမသိဘူးနေမာနဲ့သွားမှလဲဆိုတော့နောက်ပြီးမန္တလေးမှာပွဲဝင်ဆိုမယ်နောက်ပြီးအခုနေပြီးတော့အမေစီသွားမယ်ဆိုတော့လက်ကုန်လုံးမပြောင်းတော့ဟောအားပေးရပိတ်သက်တွေလည်းအားအပေးရတွေလည်းပြန်ပြီးတော့အားပေးပါအောင်လို့ကျွန်လည်းအနုပညာကြီးပြန်လုပ်တော့မယ်နောက်တစ်ချိန်လေးလည်းပြန်ဆိုတော့ပါမယ်ပေါ့နော်အဲချီအားပေးသက်တွေအကုန်လုံးလည်းအချီးမှအစီအရေးရပါသေးလို့ဆုမွန်အောင်တောင်းပေးပါရစေ။